တရုတ်မြန်မာခရီးသွားလာရေးနဲ့ယဉ်ကျေးမှုရပ်တန့်တပတ်ဖွင့်ပွဲခန်းနာကိုဇွန်လ3ရက်နေ့ကရန်ကုန်မြို့ရှိတရုတ်ယဉ်ကျေးမှုစင်တာမှာကျင်းပခဲ့ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုမင်းသိန်းယူနန်ပြည်နယ်အုပ်ချုပ်ရေးမှူးမစ္စတာရန်ချောင်းဖာမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံယာယီတာဝန်ခံမစ်လီရှောင်ယာနဲ့ယူနန်ပြည်နယ်ယဉ်ကျေးမှုနဲ့ခရီးသွားလုပ်ငန်းညွှန်ကြားမှုချုပ်မစ္စတာဟော်လီကွေတို့ပါဝင်တာဝန်ရှိသူများကဖဲကျိုးဖြတ်ဖွင့်လှစ်ပေးခဲ့ကြောင်းသိရပါဗျ။အခမ်းအနားမှာမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံယာယီတာဝန်ခံမစ်လီရှောင်ယံသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြောင်စုဝန်ကြီးကိုစားအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်ကပေါမောက်ခချုပ်ဦးအောင်နိုင်မြင့်ဟိုတယ်နဲ့ခရီးသွားလာရေးလုပ်ငန်းဝန်ကြီးဌာနပြောင်စုဝန်ကြီးကိုစားရန်ကုန်တိုင်းဒေသကြီးဟိုတယ်နဲ့ခရီးသွားညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးနိုင်ဝင်းယူနန်ပြည်နယ်ယဉ်ကျေးမှုနဲ့ခရီးသွားလုပ်ငန်းဦးစီးဌာနညွှန်ကြားမှုချုပ်မစ္စတာဟော်လီကွေတို့ကအမှားစကားအတိအကျပြောကြားခဲ့ကြပါတယ်။2019ခုနှစ်တရုတ်မြန်မာခရီးသွားလာရေးနဲ့ယဉ်ကျေးမှုရပ်တန့်တပတ်ပွဲကိုတရုတ်နဲ့မြန်မာနိုင်ငံတန်တမန်ဆက်ဆံရေး69နှစ်မြောက်နဲ့နှစ်နိုင်ငံအကြားခရီးသွားလာရေးယဉ်ကျေးမှုကဏ္ဍအတိအကျတို့မှပူးပေါင်းဖလှယ်ရေးနှစ်နိုင်ငံပြည်သူလူထုအကြားချစ်ကြည်ရေးတိုးမြင့်စေဖို့အစသဖြင့်ရည်ရွယ်ချက်များနဲ့ကျင်းပခြင်းဖြစ်ကြောင်းသိရပါတယ်။တရုတ်မြန်မာခရီးသွားလာရေးနဲ့ယဉ်ကျေးမှုရပ်တန့်တပတ်ပွဲဖွင့်ပွဲအခမ်းအနားမှာတော့ယူနန်ပြည်နယ်ချူရှုံတိုင်းရင်းသားအမှုပညာအဖွဲ့မှဖျော်ဖြေရေးစီစဉ်များဖြင့်ဝတ်စားဆင်ရင်မှုများတည်တခြင်းတည်ဆုံမှုများအဖွဲ့လိုက်ဖျော်ဖြေမှုများတူရိယာတိမှုဖျော်ဖြေတင်ဆက်မှုများကိုပြုလုပ်ခဲ့ကြကြောင်းသိရပါတယ်ရှင်။